ခေတ်ကာလရဲ့အချိန်ခါတွေအရအနုပညာနဲ့ပတ်သက်တဲ့အရာများစွာရှိနေတဲ့အနေအထားတစ်ခုမှာပကြီးအနုပညာဟာအချိန်ကုန်တစ်ခုကိုရရှိရွေးရှားစီစဉ်နေရရှိပါပြီ2022ခုနှစ်ကုန်ပိုင်းကနေစပြီးပကြီးပြပွဲတွေကိုအပတ်စဉ်ပြုလုပ်လာကြတာပါပြုလုပ်နေကြတဲ့ပကြီးဆရာတွေကလည်းများစွာရှိနေပါတယ် group show တွေများပြားသလို solo show တွေကလည်းမနည်းလာပါဘူးအဲ့ဒီ solo show ပြသမှုတွေတဲကနေ subject တွေကိုစိတ်ဝင်စားမိလို့တွားကြည့်ပြခဲ့တဲ့ပကြီးပြပွဲတစ်ခုအကြောင်းကိုပြောပြချင်ပါတယ် artist ရဲ့ name က Joy ပြပွဲရဲ့ title က Silent Rooms နေရာကဘွန်ဂျိုလန်က The Collector Art Gallery မှာပါပြပွဲပြုလုပ်ခဲ့တဲ့ရက်က2023ခုနှစ် September လ2ရက်နေ့ကနေ4ရက်နေ့အထိပါပကြီးအနုပညာရှင်တို့ခင်းကျင်းပြသလျက်ရှိတဲ့ art exhibition များအကြောင်းနဲ့ပြပွဲမှာပြသထားတဲ့ပကြီးကားများကို artistry ကနေအမြဲတင်ဆက်ပေးမှာမို့ကြည့်ရှုခန်းစားလို့ရအောင် channel လေးကို subscribe လုပ်ထားပေးကြပါဦးခင်ဗျာတော့ဒီလာတော့ကျွန်တော်တို့အခန်းပြောင်းသွားတယ်ရှင်နဲ့အစီအစဉ်တွေပေါ့ပြောင်းခြင်းအဲ့ဒါတည်းကခိုင်ကြရင်ကျွန်တော်တို့အခန်းလေးကျွန်တော်တို့အပြန်လာတဲ့ခါကျတော့ကျွန်တော်တို့ရှောက်နေတဲ့လမ်းကြောင်းလေးတွေရှိတယ်ဟိုကျွန်တော်တို့ပုံမှန်တိုင်းကျွန်တော်တို့လဲပြလိုက်တာမျိုးရှိတယ်ပစ္စည်းတွေခါနေတဲ့နေရာလေးပြထားလိုက်တာရှိတယ်ဒါပေမဲ့3-4လလောက်ထိကျွန်တော်တို့ဒီအခန်းတစ်သိန်းလေးထဲမှာကျွန်တော်တို့လုံးဝခြေမချဘူးလို့မြင်ရတယ်မကြည့်ဘူးလေညာဟိုတော်ဒေါင်းနေမှာပို့ပြီးတော့တေးကြတော့ရှိတယ်အဲ့ဒီကနေပစ္စည်းတွေကပြစ်ကျနေတာဒါနဲ့ချီနေကျွန်တော်တို့ပေါက်ကြည့်တိုင်ပြီးအဲ့ဒါလေးခါတီကန်ကျွန်တော်အဲ့ဒါလေးကြည့်နေတယ်ပေါ့အဲ့ဒါကိုအကျင့်လေးလုပ်တာတော့သုံးပြလိုက်တယ်အဲ့ဒေါင်းလေးတွေဒီတိုင်းအလကားအိတ်ချောင်းနဲ့တုံးနေအဲ့ဒီအကျင့်လေးကိုလောက်အဲ့လိုလေးတွေကျွန်တော်အရင်ကလုပ်ဖြစ်တယ်လုပ်ကြတော့အခုဒီပုံကိုအရင်ကတည်းကလည်းကျွန်တော်အရင် series မှာဆိုတော့သတင်းပေါက်တွေဟိုဟာရေးရတယ်ကျွန်တော်ဒီလို series ကိုရေးချင်တယ်စရရစာပိုးထားတာကိုရေးတတ်တဲ့ဟာပေါ့ပုံလို့ဒီ series ရေးပြီဆိုရင်ရှုပ်လေးတွေအများကြီးပြောင်းတယ်နေ့တွေအများကြီးပြောင်းတယ်အရင်းတွေပုံတွေပြောင်းအဲ့အတွက်ကိုအဲ့အကုန်ဝမ်းသာပြည့်နေတာရှာပြည့်ပြီးတော့ပထမတစ်နှစ်ကတော့ဟိုတက်တဲ့ဘာလေးလာဒုတိယနှစ်ကျတော့ခုနက emotional ခံစားရတဲ့ဘိုင်းမှာကိုခံစားခြင်းတဲ့အတိုင်းထွက်လာတဲ့ဆိုတာဖြစ်လာတယ်အဲဒီကတော့ဘာပြဿနာတက်လဲဆိုတော့ material တွေပြဿနာတက်တယ်အဲ့တော့ material ရဲ့လုံးဝရှာမရဘူးဟိုဆိုတော့ဒီနေ့မှာဒီပြုတ်ကားထုတ်တဲ့ပစ္စည်းတွေဘူးမှပါလာတရားတကယ်ခြာရေးလိုက်ရင်တရားဟိုရေပြဿနာ bread ပြဿနာတော့အဲ့ပစ္စည်းကိုတော့ရှာပြီးရတယ် material လေးရတယ်ကိုယ်ကလည်းတက်ကလည်းရတယ်အဆင်ပြေဆိုတော့ဒီ series ကိုဆက်စာရေးတဲ့အခါမှာကျွန်တော်ခုနရှုခင်းနေနေပြောင်းနေတယ်ပြောင်းနေပြီးရင်ဟိုခုနဒါလေးတွေမျိုးစုံထည့်ခြင်းနဲ့ပြီးရင်အချိန်ကြီးပြောင်းခြင်းဆိုတော့ကျွန်တော်ပထမဆုံးဒီ series မှာဆိုရင်အရင်ဆုံးအများနဲ့စစဉ်းစားတာကျွန်တော်တို့အများနဲ့တွေ့နေတဲ့ဂရင်းတွေကိုကျွန်တော်အများကြီးယူဆိုင်ဘာလို့ကျွန်တော်ဂရင်းတွေမှာဆိုရင်ကျွန်တော်အများနဲ့ဒီအဖြူပြီးရင်ကျွန်တော်နှစ်ယောက်ထားတယ်နှစ်ယောက်ထားရတာတစ်ခါတည်းကျရင်တပီးတွေယူသွားတယ်အဲ့ဒါဆိုဒါပပိတ်ဆောင်ဖို့တမီးဆောင်ပြန်လဲအောင်အကြောင်းလေးခွဲထားတာဒီနေ့ကိုခွဲရတာအခုလည်းဆိုကိုကဘာမှမသိဘူးဆိုတော့အဲ့ဒါမျိုးနဲ့မြန်မိုးလေးလိုက်ကြည့်တဲ့ချိန်ကျရင်စိတ်ကြည်နေတဲ့ချိန်ကျရင်ကိုရလေးကအဲ့ဒီကြည်နေနောင်မှပဲအဲ့ဒါလေးကိုပြောရင်တယောက်တည်းရှိတဲ့ချိန်မှာပို့ပြီးတော့ခံစားရတယ်ဟောတယောက်တည်းရှိတဲ့ချိန်ကတိမ်လုံးပြင်ထွက်လာတဲ့အချိန်ကိုတယောက်တည်းနိုးလာတဲ့အချိန်မျိုးအဝန်းတွေပြင်းဖို့ကိုတယောက်တည်းပြီးထွက်တဲ့ချိန်ဆိုဟိုတယ်လိုင်းနဲ့ပြင်းဖို့ပေါ့ဒါပေမဲ့အဲ့ဒီအချိန်မှာမလုပ်လိုက်ဘူး perspective တွေလည်းပြောင်းတယ်အဲ့ကိုယ့်ရဲ့တွေး perspective တွေပြောင်းလာတယ်ရလား artist join ကပကြီးပညာကိုစိတ်ဝင်စားရှိတာမို့ online ကနေလေ့လာရင်းလေ့ကျင့်ရေးဆွဲခဲ့တဲ့သူအခုပြပွဲကသူ့ရဲ့ second solo ပါအခုဒီပြပွဲမှာ acrylic ကအကြီးတွေနဲ့ရေစီးကားနဲ့ပြသထားပါတယ်အခုဒီ second solo အတွက်ပြင်ဆင်မှုပြုလုပ်ခဲ့တာတွေကိုလည်းကတ်လောက်မှာ
ရေးသားဖော်ပြထားပါတယ်ပထမဆိုလိုပွဲပြီးကလေးကနောက်ပွဲအတွက်စတင်ပြင်ဆင်ချင်းကပ်မှုတွေပြုလုပ်ခဲ့တာပါကိုယ်တကယ်ရေးချင်တဲ့ acrylic အတွက်ရေးစည်းရေးမှုကနေအယောင်ကူးစက်မှု blending method များကိုရှာဖွေတွေ့ရှိခဲ့ပါတယ်ကံကောင်းထောက်မှစွာနဲ့ texture medium များရဲ့စီးပြစ်မှုကနေ overlaying လုပ်တဲ့ method များတွေကချိန်မင်းချိန်မုံချိန်နည်းနဲ့ glazing တို့ကိုပါတွေ့ရှိပြီးကျွန်တော်အရေးများတဲ့ word on word နဲ့ word on semi dry method တွေမှာအကူအညီတွေရခဲ့တယ်လို့ဖော်ပြထားပါတယ်ဒါကသူ့ရဲ့ preparation နဲ့လှုပ်ဆောင်ချက်တွေပါကျွန်တော်စိတ်ဝင်စားတာကသူ့ရဲ့ subject တွေဘာကြောင့်စိတ်ဝင်စားသလဲလို့မေးစရာရှိပါလိမ့်မယ်အဖြေကိုပကြီကားတွေကိုကြည့်ရင်ရှာဖွေတွေ့ရှိမှာပါပြပွဲမှာပြသထားတဲ့ပကြီကားတွေရဲ့ concept ကိုလည်း artist ကရှင်းပြထားပါသေးတယ်အဲ့ဒါကဒီတိတ်ဆိတ်တဲ့အခန်းတွေမှာဥစွာအိယာတွေကိုအာယုံဆူဆိုင်ခဲ့တယ်။ဝေရဘော်ကအယခင်းနဲ့ဆောင်းတွေအောက်ကိုကျသွားတဲ့အထိသူတပြန်ကိုတမူရှုပ်ထွေးနေမှုဟာအမှုပညာတစ်ခုကိုဖန်တီးပေးနေတယ်လို့ရှူတောင်တစ်ခုကနေမြင်မိပါတယ်။သူတို့မှာရှိနေတဲ့ color တွေက complement color တွေအဖြစ်ရပ်တည်နေပြီး cool and warm tone ကိုပေါ်လွင်စေပါတယ်။ဒုတိယအနေနဲ့အခန်းပြင်က location နဲ့ atmosphere essence ကိုလည်းစူးစမ်းပြီးရွေးထားတယ်။မနေ့နေ့ညနေညကနေစပြီး beach ocean တောင်တွေနဲ့စိုက်ခင်းတွေအထိလှမ်းခေါ်ထည့်ထားပါတယ်။မတူညီတဲ့အချိန်နေရာဒေသရာသီဥတုပြောင်းလဲမှုကနေအခန်းရဲ့ရောင်စဉ်ဖြစ်တည်မှုနဲ့ light ကျင်တွေပြောင်းလဲသွားပုံကိုဖန်တီးနေချိန်မှာအရန်ကိုစိတ်ဝင်စားဖို့ကောင်းလာပါတယ်တတိယအနေနဲ့အခန်းနိုင်ရန်တွေနဲ့ပရိမောက်တိုင်တွေရဲ့အယောင်တွေကိုစဉ်းစားပြီးစီစဉ်ပေးထားပါတယ်အဲ့ဒီဘိုင်းကအချိန်ကြာဆုံးနဲ့အလင်းအယောင်ကိုရွေးရတာအကြာဆုံးပါပဲအပြင်ကနေရောက်လာတဲ့အလင်းနဲ့အယောင်ကိုလည်းစဉ်းစားပြီးဖန်တီးပေးထားပါတယ်အဲ့ဒီအလင်းနဲ့အယောင်ကိုစဉ်းစားပေးရသလိုအခန်းထဲမှာမီးထွန်းထားရင်ကြားရောက်လာနိုင်တဲ့အလင်းအပြင်ငကိုရှိရင်ဆွဲနိုင်ရန်အယောင်ကိုလည်းပျောက်မသွားအောင်စဉ်းစားတွက်ချက်ဖန်တီးရေးဆွဲထားပါတယ်အပြင်ကဒီကောက်ရင်းနေတာကိုယ်ရောက်မှုမှာကိုယ်မှုမှာတူဒါပေမဲ့ကိုအနေနဲ့ကတော့ကိုဖြစ်ချင်တဲ့နေရာရောက်ရင်ဟိုကဒီလိုနေရာလေးမှာခန်းလေးဆောက်ချင်တယ်အိမ်လေးဆောက်ချင်အနည်းဆုံးတော့ hotel ဖြစ်အဲ့လိုအခန်းလေးမှာဘယ်လောက်ဈေးပြည့်ပြည့်လာတော့တ냐တော့ရအောင်နေချင်တယ်ဆိုတော့ feeling လေးနဲ့အဲ့ဒီလို relation လေးကိုပုံပုံရှင်းလာတယ်ပြီး reference ကိုရှာရတယ် reference တွေကဟုတ်တယ်ကျွတ်ရတယ် internet တွေပါတယ်ကျွတ်ပေါ်နေတယ်ပါတယ်ဒါပေမဲ့ကိုယ့်ကတော့တဝက်လောက်ကတော့ reference တွေတော့တဝက်လောက်ကတော့အကြောင်းပြောင်းပါတယ်ကိုလိုချင်တဲ့ group ကိုယူရတယ်ဆိုတော့ဒီကားတွေအားလုံးကပြန်နေလိမ့်မယ်မိန်ထားတယ်ဘာလို့ဆိုတော့အဲ့ဒီသူက contemporary color လည်းဖြစ်တယ် complementary color လည်းသူကပြန်ပြီးတော့ဝါရီနဲ့ဆက်လိုက်ပြန်ဖြစ်သွားတယ်ဆိုတော့ကိုလည်းကြိုက်တယ်ဆိုတော့အဲ့ဒီအကြောင်းကိုရွေးပြီးတော့ခုနအပြင်ရဲ့ atmosphere ကိုရွေးပြီးသွားပြီဆိုရင်သူ့ရဲ့အချိန်အချို့ကားတွေမှာနေ့ပဲဖြစ်မယ်ညပဲဖြစ်မယ်ညနေဖြစ်မယ်မိုးရွာနေတယ်ဖြစ်နိုင်တယ်တော့စောင်းပါလေချင်တယ်ရဲလို့ဖြစ်မှာချင်အဲ့ဒါလေးတွေယူလိုက်ရွေးပြီးသွားရင်အဲ့ဒီ atmosphere ကိုရွေးပြီးသွားတဲ့အချိန်ကဟိုကဘယ်အောင်ဆက်ကိုယ့်အခက်အခဲဆုံးပိုင်းကိုယ့်အခက်အခဲဆုံးကားတွေအားလုံးကအခက်အခဲဆုံးဒီနေရာဒီပေါ့ဒါကားတွေအားလုံးကအချိန်အများဆုံးပြရတယ်ခက်ခဲဆုံးဖြစ်တယ်ဘာလို့လဲဆိုတော့ तू ကဒီကားလုံးနဲ့ frame အဲ့ဒီမှာအကြောင်းအဲ့ဒါကိုကားသေးတွေရေးတဲ့ကားသေးတွေခဏပြောရတယ်စမ်းသပ်ဒီကြီးတွေအဲ့တော့ကားသေးမှာဆိုတော့ခုလည်းလုံးဝမတူတဲ့ဟိုနေရာအကြောင်းကိုတွေ့တယ်ဘာလို့လဲကိုစမ်းနေလေဆိုနေရာနဲ့ဆိုပြီးငါ့ကိုပြောနောက်ဆုံးပိုင်းနေနဲ့ပကြီကားတွေကပကြီတွေပေါ့သူတို့ကိုစဉ်းစားပုံကအပြစ်မှဘာလို့အပ်နေတယ်လဲဘာချန်နေတယ်လဲ
စိတ်ထဲကမြင်နေရပေမဲ့မျက်စိနဲ့မမြင်နိုင်တဲ့အရာတွေကို abstract ပုံစံနဲ့နောက်ဆုံးဖော်ပြပေးလိုက်တာပါများသောအားဖြင့် palette တွေမှာကျန်ရှိတဲ့စီးကြံများကိုအသုံးချပြီးရေးဆွဲထားတာပါအဲ့လိုရေးသားထားတဲ့ acrylic ပကြီးကား site ကြီးတွေနဲ့အိတ်ခမ်းထဲကနေမြင်တွေ့ခန်းစားနိုင်မဲ့ပကြီးကားတွေကိုပြသခဲ့တာပါပကြီးဆရာကသူ့ရဲ့ပကြီးကားတွေကိုကြည့်ရှုခန်းစားနိုင်မဲ့နည်းလမ်းကိုလည်းအခုလိုမျှဝေပေးခဲ့ပါသေးတယ်abstract အကုန်လုံးကအပြင်မှာအဲ့လိုကိုကမျက်စိနဲ့အမြင်ရအောင်စိတ်ကူးထဲမှာရှိတယ်ဆိုတော့အဲ့လိုဟာမျိုးထည့်ဥပမာဒီကောင်ဆိုလို့ရှိရင်ဒီအခန်းကတခြားအောင်လို့ပြောတယ်သူကကိုယ့်တို့လုံးပိတ်နေတာသူထွက်ပြီးသူထွက်ပြီးလမ်းလျှောက်နေတယ်ထွက်ချင်တခြားခန်းပေါ့ပေါ့အဲ့တော့သူကဒီနားနေဒီခန်းကိုကြည့်ကြရတယ်အားပြည့်စုံတယ်အဲ့တော့သူမြင်တာလေးဒီကနေပြီးတော့ကြည့်တယ်ဒီကန်းထောက်လေးတွေဒီလိုနေတာတူတယ်ကန်းကပြီးသူဒီနားနေတဲ့ခါကျတော့ကြော်လုံးတွေဒီကြော်လုံးတွေကိုကြော်ကြော်ပြီးကြည့်တယ်လည်းရအောင်ဒါပေမဲ့ကြော်လုံးတွေကြော်ကြော်ပြီးကြည့်ပြီးတော့ဒီကြော်လုံးတွေဒါအပြင်မှာသူမြင်ရတဲ့ artist တွေဆိုတော့ဒီကောင်ဆိုလို့ရှိရင်ဘာလို့လဲဆိုတော့သူ့ရဲ့ဒီ artist ပဲဖြစ်တယ်ခုနကလိုနေရာတွေမှာသူရတဲ့ရရှိပုံပြနေတာကိုမြင်တယ်ညနေပိုင်းမှာလည်းရောက်တယ်ရင်းနှီးမြတ်တဲ့သူကအဲဒီပြောက်တွေစပတ်ပြီးမြင်ရတယ်ဒါပေမဲ့အဲ့ဒီအကြောင်းလေးကိုကမျိုးစိတဲ့မြင်နေရတာဖြူအောင်ပြင်တယ်စိတ်ထဲမှာခံစားနေရအဲ့လိုရွှေရောင်လို့ဘာရောင်နေနေရောစိတ်ထဲမှာဖြစ်ပလပ်ဖြစ်ဆိုတော့သူ့ရဲ့မသိစိတ်ကိုသူကအဲ့ဒီအားတယ်သူကလုံးဝသူက dominate တဲ့ခံစားချက်အဲ့တော့ဒီလိုနဲ့သူ့ favorite color တဲ့အဲ့တော့သူ favorite color ကိုအဲ့တော့ဒီအကြောင်းဒီဖြစ်လိုက်ဒါလေးသူဒီမကြီးစရာဒီခံရမကြီးစရာဘာရေးဒီအကြောင်းခံရသူ့ရဲ့ favorite အဲ့တော့ဒီကောင်ကြီးကိုအောက်ခံဒီတော့အလုပ်ဆောင်တယ်ဒါပေမဲ့သူရေးရတယ်ဘာချက်တွေရမယ်သူသိတယ်အဲ့တော့ဒီအကြောင်းကိုခုနဒီအကြောင်းတွေကြတော့ဒီဟာနဲ့ဒီအကြောင်းနဲ့ဒီအကြောင်းနဲ့ပေါင်းလို့ကြံတဲ့စီးကိုပုံတယ်အဲ့လိုတောင်းတယ်ခုဒီကောင်ဆိုတော့မတော့သူ့ရဲ့ origin နဲ့အကြောင်းကိုကျန်တယ်ဆိုတော့အဲ့လိုအတိတ်ပဲလေးကျွန်တော်အကြောင်းတွေပြည့်စက်တယ်ဒါပေမဲ့ဟိုခါရီတိုင်းလေးသာကျန်းတယ်ကျွန်တော်တို့မိရှိပါတယ်ဟုတ်ပြီဖြူနေကြည့်လိုက်ရင်တချို့နေရာတွေမှာမဲပြီးတက်ဒါပေမဲ့ကိုခံရတဲ့အချိန်မှာကိုရဲ့အတွေ့အကြုံနဲ့ရုပ်ရှင်တွေဒီမှာလည်းကြည့်တယ်ဟိုမုံတိုင်းတိုက်ပြီးဆိုတယ်လီဖုန်းပြင်လာပြီးတော့တကယ်မဲမောက်ပြီးတော့ကြောက်စရာကြီးဖြစ်နေလို့မျက်စိထဲမှာမြင်ဒီနေ့ကငါအခုကြည့်နေတဲ့အချိန်မှာအဲ့ဒါကြီးမြင်လာ silence rooms ပကြီးကားတွေအပြင်ရေးစည်းပကြီးကားအချို့ကိုလည်းမျှဝေခန်းစားနိုင်မှုထည့်သွင်းပြသခဲ့ပါတယ်ရေးစည်းကား subject တွေကလည်းကြည့်ရှုခန်းစားသူကိုရတတစ်ခုပေးတယ်လို့ပဲဆိုရမှာပါဗျာ
Silence Rooms ပကြီးပြပွဲမှာပြသထားတဲ့ပကြီးကားတွေကိုကြည့်ရှုခန်းစားပြီးတဲ့နောက်ကျွန်တော်တို့တွေက Rainbow ချေချေကနေတဆင့်အပြင်ကိုငေးမောကြည့်မိနေကြမလားပဲအပြင်မှာမြင်ရတဲ့မြင်ကွင်းတွေအမျိုးမျိုးပြောင်းလဲသွားတိုင်းကိုယ်စိတ်ခံစားချက်တွေကလည်းလိုက်ပါပြောင်းလဲခံစားမိစေတာကတော့ဒီပြပွဲရဲ့ထူးခြားချက်တစ်ခုပါပဲပကြီးရှာကိုယ်တိုင်ကလည်းလှတာတဲ့စိတ်ခံစားမှုအရသာကိုဦးစားပေးထားတယ်ထုံနှောင်ခံထားရတဲ့အလင်းရောင်တွေကြားတဲ့ကလွတ်လပ်တဲ့ရတာတစ်ခုကိုပေးမဲ့ subject တွေနဲ့နှလုံးသားတဲ့အထိမြင်အောင်ပြသခဲ့တဲ့ပြပွဲတစ်ခုလို့သူကဆိုထားခဲ့တာပါဒီပွဲကပကြီးကားတွေကိုကြည့်ပြီးအိမ်ကအိယာတွေကိုအမြင်တစ်မျိုးနဲ့မြင်မိလာပါလိမ့်မယ်ဒီထွက်ချင်စိတ်လည်းဖြစ်ပေါ်လာလိမ့်မယ်ပကြီးရေးချင်စိတ်တွေလည်းဖြစ်လာပြီးအရာရာတိုင်းရဲ့အလှပကိုမြင်တွေ့ခံစားတတ်ပါလိမ့်မယ်လို့ဆိုထားခဲ့တယ်လို့ပါပဲပြပွဲမှာပြသထားတဲ့ပကြီးကားတွေကိုကြည့်ရှုခံစားပြီးတဲ့အခါသူ့ရဲ့စ조사အထောက်အမှုတွေကိုအသိမှတ်ပြုရတယ်လို့သူရေးသားထားတဲ့ပကြီးကားတွေကိုကောင်းစွာခံစားရင်ဝတ္ထုတစ်ပုဒ်ကိုဖတ်လိုက်ရတယ်လို့ကြပြတစ်ပုဒ်ကိုခံစားလိုက်ရတယ်လို့ဗီဒီယိုတစ်ခုကိုကြည့်လိုက်ရတယ်လို့ဇာတ်လမ်းတစ်ခုကိုနားထောင်လိုက်ရတယ်လို့ခံစားမိတဲ့ပြပွဲလေးတစ်ခုပါပဲဒါနဲ့စကားမဆက်ပကြီးကားတွေအောက်မှာဆိုင်းထိုးထားတဲ့ join PT ဆိုတဲ့ကလောင်နာမည်လေးကသူ့သမီးလေးအတွက်အမှတ်တရဖြစ်စေဖို့သူ့ရဲ့ join ဆိုတဲ့ကလောင်နာမည်မှာ PT ကိုဖြည့်ဆွတ်ထားတာပါတဲ့သူအမြဲသုံးတဲ့ကလောင်နာမည်ကတော့ join လို့သိရပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဗီဒီယိုကိုကြိုက်နေတဲ့ရင် like and share လေးပြုလုပ်ပေးပြီးဝေဖန်အကြံပြုချက်များကို comment မှာရေးသားနိုင်ပါတယ်ခင်ဗျာပကြီးနုပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာကိုအပတ်စဉ်တင်ဆက်ပေးနေတာမို့အမြဲကြည့်ရှုလို့ရအောင် artistry channel လေးကို subscribe လုပ်ပေးခြင်းဖြင့်အားပေးကူညီကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ